စီးရီးယားကမ်ဘလတ်ဖွဲ့စည်းပြီးနှစ်နှစ်ကျော်ကာလအတွင်းတိုက်ပွဲပေါင်း150ကျော်ဆင်နွှဲခဲ့ပြီးရဲဘော်16ယောက်ကြာဆုံးခဲ့တယ်လို့သိရပါတယ်။ဒီသတင်းကိုတော့ဟန်နာပေးပို့ထားပါတယ်ရှင်။ချင်းပြည်နယ်ကမ်ဘလတ်မြို့နယ်မှာအခြေဆိုင်တဲ့ချင်းပြည်ကာကွယ်ရေးတပ် Jinlan Defense Force CDF ကမ်ဘလတ်ဟာတပ်ဖွဲ့စဖွဲ့စည်းတဲ့နှစ်နှစ်ကျော်ကာလအတွင်းမှာတိုက်ပွဲပေါင်း150ကျော်ဆင်နွှဲခဲ့ပြီးကြာဆုံးခဲ့တဲ့ရဲဘော်16ယောက်အထိရှိခဲ့တယ်လို့ CDF ကမ်ဘလတ်ကသိရပါတယ်။ CDF ကမ်ဘလတ်ကို2022ခုနှစ်မေလ13ရက်နေ့မှာစတင်တည်ထောင်ခဲ့တာဖြစ်ပြီး2022ခုနှစ်အောက်တိုဘာလမှာတော့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လက်ညှိုးမှုနဲ့ပြန်လည်စတင်ခဲ့ကြတာပါ။ CDF ကမ်ဘလတ်တပ်မဟာကိုတရင်ဌာန9ခုနဲ့ဖွဲ့စည်းထားပြီးတပ်ဖွဲ့ဝင်ပေါင်း1000ကျော်ရှိပြီးတိုက်ပွဲတွေအတွင်းမှာစစ်ကောင်စီတပ်သား200ကျော်ကိုရှင်းလင်းနိုင်ခဲ့ကမိမိတို့တပ်ဖွဲ့ဝင်16ဦးအသက်ဆုံးရှုံးခဲ့ရတယ်လို့ CDF ကမ်ဘလတ်တပ်မဟာမူကပြောပါတယ်။တဲ့ပွဲပေါင်း150ကျော်ကျွန်တော်ဆင်နွှဲခဲ့ကြတယ်။ဒီကျွန်တော်ရဲ့အနီးဆုံးအင်းချင်းချစ်တဲ့ဒီမင်တာဆိုဒီကျောက်ချူပေါ်တော့ဒီဘက်အယောဒီတာမှာရှိတဲ့ဒီလက်နက်ကင်တွေနဲ့တော့ကျွန်တော်ပူပေါင်းပြီးမှတိုက်ပွဲတွေဆင်နွှဲခဲ့ကြတယ်။ပြီးတော့စီတက်ကမ်ပလက်အနေနဲ့ဒီမြို့သွင်းစီရီတို့ရှာမှုမြို့သွင်းဒီကမ္မှုမြို့သွင်းထိုးစစ်ဆင်မှုတွေကအစားပေါ်လေကျွန်တော်တို့လုပ်နိုင်ခဲ့ကြပါတယ်2022ခုနှစ်ကတည်းကစစ်ကောင်စီကိုကုခံပြုတ်ကျစနစ်နဲ့တော်လန်ခဲ့တဲ့ CDF ကမ်ဘလတ်ဟာပြန်လည်ထိုးစစ်ဆင်မှုတွေပြုလုပ်နိုင်ရင်းနဲ့စစ်ကောင်စီရဲ့အထိုင်စခန်းတွေကိုပြန်လည်သိမ်းယူနိုင်ဖို့ကြိုးပမ်းနေပြီဖြစ်တယ်လို့ဆိုပါတယ်။ထိရောက်တဲ့အတန်းပြန်ထိုးစစ်တွေစတင်နိုင်ဖို့နဲ့စစ်ကောင်စီရဲ့အထိုင်စခန်းတွေပြန်လည်သိမ်းပိုင်နိုင်ဖို့အတွက်လိုအပ်တဲ့လက်နက်ကြီးလက်နက်ငယ်နဲ့ကြီးစံတွေဖြစ်စည်းနိုင်ရေးအတွက်ဝီတိုရီယာတူရဲကောင်စုပေါင်းအားသစ်လောင်ဆိုတဲ့ကမ်ပိန်းတစ်ခုကိုလည်းပြုလုပ်နေကြပါတယ်။ရဝီတူရီယာတူရဲ့ကောင်စူပေါင်းအတီလောဆိုတဲ့ကမ်ပိန်းလေးကျွန်တော်တို့လုပ်ဖြစ်သွားကြတယ်ပေါ့5,000နဲ့ဒါကကျွန်တော်တို့အတိကအရွယ်ချက်တွေကလည်းခုရှိတယ်တခုကတော့အထီရောက်တဲ့စစ်စင်ရေးတွေဆောင်ရွက်နိုင်ရေးနံပါတ်2ကတော့ပြည်သူလူထုရဲ့တဲ့ဥယျာဉ်စစ်စင်တွေကိုထီရောက်စွာကာကွယ်ပေးနိုင်ရေးဆိုတဲ့အရွယ်ချက်နဲ့ကျွန်တော်တို့ဆောင်ရွက်တာဖြစ်တယ်ဒီချင်းပြည်နယ်ရဲ့အရှိဘက်စစ်မျက်နှာဖြစ်တဲ့ CDF ကမ်ဘလတ်ဟာတိုက်ပွဲတွေအတွင်းစစ်ကောင်စီနဲ့အင်အားမများသားမှုတွေကြောင့်တပ်မဟာဌာနချုပ်ကိုတစ်ကြိမ်တရင်နစ်စခန်းကို3ကြိမ်အထိလက်လွတ်ခဲ့ရဘူးတယ်လို့ဆိုပါတယ် CDF ကမ်ဘလတ်ရဲ့28လကြာတိုက်ပွဲအတွင်းမှာဒဏ်ရာရရဲဘော်29ယောက်အထိရှိခဲ့ပေမဲ့ကမ်ဘလတ်မြို့နယ်ရဲ့69ရခိုင်နှုန်းအထိထိန်းချုပ်ထားနိုင်ပြီဖြစ်တယ်လို့တပ်မဟာမှူးကပြောပါတယ်နေမီဆိုးမှုမှုအပိုင်းမှာတော့ကျွန်တော်တို့မြို့နယ်လုံးရဲ့69ရာခိုင်နှုန်းကိုကျွန်တော်တို့အနေနဲ့စုံမထားပြီးမှတော့ထိန်းချုပ်ထားလို့ကျွန်တော်တို့ပြောလို့ရတယ်ဒီဂျန်နဲ့ဂျင်တွေးဂျင်တွေးမြို့တစ်ခုရဲ့သူတို့ကမ်ပလက်မြို့မှာဆင်းတဲ့ပဲသူတို့ရဲ့တပ်စခန်ငါခုရဲ့ဒီလိုပဲသူတို့နေနိုင်တယ်ကမ်ပလက်မြို့မှာစစ်ကောင်စီနဲ့ CDF ကမ်ပလက်တို့ကြာခဏတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ကောင်စီကစစ်ကြောင်းထိုးထိုးစစ်ဆင်မှုတွေအပြင်လေကြောင်းတိုက်ခိုက်မှုတွေကိုပါမကြာခဏပြုလုပ်လေးရှိပါတယ်ကျွန်မဟနာပါ